ကျွန်တော်ရဲ့မိတ်ကပ်တွေอ่ะဆိုလို့ရှင်ပေါ့เนาะဟိုကျွန်တော်เนี่ยလိမ်မိတဲ့သူတွေကတော့ဟိုမကြိုက်เสียအကြောင်းလုံးဝမရှိပါဘူးကျွန်တော်အာမခံတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကမိတ်ကပ်လိမ်တဲ့အခါမှာလက်နဲ့လိမ်တာမဟုတ်ဘူးလေကျွန်တော်နှလုံးသားနဲ့လိမ်တာစိတ်နဲ့လိမ်တာကိုယ့်စီမှာကိုယ့်ရှေ့မှာရောက်နေတဲ့ customer ဘာဖြစ်ချင်နေတာလဲအဲ့ဖြစ်ချင်နေတဲ့အရာတစ်ခုကိုစိတ်ထဲကနေဖတ်ပြီးတော့မှကျွန်တော်ကလိမ်တာဖြစ်တဲ့အတွက်သူနဲ့ကိုယ်နဲ့နှလုံးသားချင်းတထက်သေးကိုကြာတာကိုယ့်ရဲ့စေတနာကိုယ့်ရဲ့လုပ်ရဲ့ကိုယ့်ရဲ့ပညာပေါ်မှာတရားရခိုင်နှုန်းမဟုတ်ပါဘူးခင်ဗျာ200ရခိုင်နှုန်းအထိကျွန်တော်ယုံကြည်မှုရှိပါတယ်ကိုတာကီ Student and Wellness Service Center ဆိုပြီးစတင်ဖွင့်လှစ်ပြီးကြတဲ့ကဒီနေ့ show ဒီဒါပထမအောင်ဆုံး show ပါပဲခင်ဗျာအရင်နှုန်းကတော့ show တွေအများကြီးလုပ်ခဲ့တယ်ဒါပေမဲ့အခုပထမအောင်ဆုံးချိန်ပြန်လောရတာဖြစ်တဲ့အတွက်အရင်ရင်ခုန်တယ်ပေါ့နော်စိတ်ထဲမှာအဆင်ပြေပါမလားဆိုတာကြီးလဲစိုးရိမ်မိတယ်အဆင်မပြေမှုတွေရှိရင်လည်းတောင်းပန်ပါတယ်လို့မီဒီယာပေါ်ကနေတဆင့်တောင်းပန်ပါရစေခင်ဗျာအခုကိုတာကီဆိုပြီးတော့ပေါ့နော် studio ဖွင့်လိုက်တဲ့အခါမှာတခုကောင်းတာတော့ဘာလဲဆိုရင်ကျွန်တော်ချစ်တဲ့မိဘပြည်သူတွေကျွန်တော်နဲ့အလုပ်လုပ်ချင်တဲ့မိဘပြည်သူတွေကကျွန်တော်စီကိုလာရတာအရန်ကိုလွယ်ကူသွားတယ်ပေါ့နော်လွယ်ကူသွားပြီးတော့မှဒိန်းဆိုရောက်လာတာပေါ့ဟိုဘယ်လိုပြောမလဲပြောရမယ်ဆိုတော့ကားမတ်တိုင်တိသွားတဲ့သဘောပေါ့နော်ဒီမတ်တိုင်မှာစင်းဆိုတဲ့သဘောလေးပေါ့တိသွားတော့အရင်တော့ကိုတာကီကိုရှာခြင်းဘယ်ရှာမှန်းမသိဘူးပေါ့နော်ဟိုအင်ရိုမားမှာကိုတာကီကိုခေါ်ထားတဲ့မိတ်ကပ်ဆရာလားအဲ့လိုမျိုးတွေးကြတာပေါ့နော်အဲ့လိုမျိုးလဲတွေးမိတယ်ဘယ်ကိုသွားရင်ကိုတာကီနဲ့တွေ့ရမှာလဲမသိဘူးဆိုတာမျိုးလဲရှိတယ်ပေါ့နော်အဲ့တော့အခုကတော့ပိုကောင်းပါတယ်ကိုနာမည်လေးရယ်ကိုရဲ့customer လေးရဲ့ကိုယ်ချစ်တဲ့သူလေးရဲ့တိုက်တိုက်ဝုန်းဝုန်းလေးနဲ့ဒါတိတိတန်တန်လေးဖြစ်သွားတဲ့အတွက်ပို့ပြီးတော့လဲကျေးဇူးလဲတင်ပြီးပါတယ်ပို့ပြီးတော့လဲပြောပါတယ်ခင်ဗျာကျွန်တော်ရဲ့မိတ်ကပ်တွေอ่ะဆိုလို့ရှင်ပေါ့เนาะဟိုကျွန်တော်နဲ့လိမ်မိတဲ့သူတွေကတော့ဟိုမကြိုက်เสียအကြောင်းလုံးဝမရှိပါဘူးကျွန်တော်အာမခံတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကမိတ်ကပ်လိမ်တဲ့အခါမှာလက်နဲ့လိမ်တာမဟုတ်ဘူးလေကျွန်တော်နှလုံးသားနဲ့လိမ်တာစိတ်နဲ့လိမ်တာကိုယ့်စီမှာကိုယ့်ရှေ့မှာရောက်နေတဲ့ customer ဘာဖြစ်ချင်နေတာလဲအဲ့ဖြစ်ချင်နေတဲ့အရာတစ်ခုကိုစိတ်ထဲကနေဖတ်ပြီးတော့မှကျွန်တော်ကလိမ်တာဖြစ်တဲ့အတွက်သူနဲ့ကိုယ်နဲ့နှလုံးသားချင်းတထက်သေးကိုကြာတာဒီအတွက်ကြောင့်မလို့ကျွန်တော်လိမ်လိုက်တဲ့မိတ်ကပ်တိုင်းဒီဒါမကြိုက်တဲ့သူမရှိဘူးလုံးဝကြိုက်တယ်ဒါပေမဲ့ online ပေါ်မှာတချို့ကတော့ကျွန်တော်ကိုဘာလို့ချစ်လို့စတာကြီးလည်းရှိတယ်မနာလို့တိုက်ခိုက်တာကြီးလည်းရှိတယ်အဲဒါလေးတွေကတော့တကယ် customer တွေမဟုတ်တဲ့အတွက်ကျွန်တော်အနေနဲ့လည်းဘာမှတော့ပြဿနာတော့မရှိဘူးသို့တော့အဲ့လိုတိုက်ခိုက်ပေးတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ဒီနေရာကနေပြောပြရစီဘာကြောင့်ဆိုတော့အဲ့လိုတိုက်ခိုက်ရင်တိုက်ခိုက်ရင်နဲ့ပဲတိုက်ခိုက်ခံရရင်ခံရရင်နဲ့ပဲကိုတာကြီးဆိုတာဖြစ်လာတာလေအဲ့အတွက်ကျေးဇူးမေးလို့ဘယ်ရပါမလဲခင်မင်းကြီးဆယ်ပါးထဲမှာပါပါတယ်ဒီအတွက်ကြောင့်မလို့အားလုံးကိုရမ်းချစ်ပါတယ်ပေါ့မိတ်ကပ်ထူတယ်ပါတယ်ဆိုတာကမူရင်းအခြေခံမျက်နှာရဲ့ skin ပေါ်မှာမူတည်တာပေါ့နော်အသက်အရွယ်ပေါ်မှာလည်းမူတည်တယ်ပေါ့နော်အသက်ငယ်ငယ်လေးတွေ20 18 20 30လောက်အထိကိုကျွန်တော်တို့ကမိတ်ကပ်ပါပါလေးနဲ့လိမ်လို့ရပင်မဲ့50အပေါ်ပိုင်းရောက်သွားပြီဆိုရင်တော့မိတ်ကပ်ပါပါလေးနဲ့လိမ်မယ်ဆိုဘာမှမထူဘူးဒီတိုင်းပဲဖြစ်နေမှာပဲပေါ့နော်အဲနောက်တစ်ခုပေါ့ဒီနေ့လိုမျိုး show မျိုးပေါ့ဒီနေ့လိုမျိုး show မျိုးမှာဆိုရင်လည်းမိတ်ကပ်ပါပါလေးနဲ့လိမ်မယ်ဆိုရင်စင်ပေါ်မှာဘာမှလိမ်မလာပဲနဲ့အိမ်ကနေပြီးတော့အိမ်ကနေထပြီး show လာလျှောက်တယ်လို့ဖြစ်နေမှာလေအဲ့လိုမျိုးလိမ်လို့မရဘူးပေါ့အဲ့တော့သဘောတရားကဘာလဲဆိုတော့အဲ့ဒါလည်းကျွန်တော်တို့ blame နဲ့ပေါ်ကနေမူတည်ပြီးပောက်ခွာလာတဲ့ဒါစာကြောင်းလေးတကြောင်ပေါ့နော်အဲ့ဒါဘယ်လိုလဲဆိုတော့ကျွန်တော်ကိုအားလုံးကဒါအသိမှတ်ပြုပြီးတော့ပြောကြတာကပပကြီးကြီးမိတ်ကပ်ကိုတာကြီးဆိုပြီးပြောကြတယ်ဒါပေမဲ့ကျွန်တော်ကပြောတာတော့မဟုတ်ဘူးဒါ customer တွေကကျွန်တော်ကိုဒါအသိမှတ်ပြုပေးတဲ့စကားစုဒီစကားစုကိုကျွန်တော်ရသွားတာကိုမကျင်တဲ့သူတွေမနာလို့ဖြစ်တဲ့သူတွေကကြတော့ဘာလဲဆိုတော့ကျွန်တော်လိမ့်သမျှအရာအားလုံးဒီပပကြီးကြီးဖြစ်ရမယ်ဆိုတော့ပေရန်နဲ့လာတိုင်းတာပေါ့ဒီလိုတိုင်းလို့ပဲရမယ်အခုတည်းဒီမှာလေမိုက်တွေအများကြီးရှိတယ်ဒီမိုက်တွေအများကြီးတဲမှာတချို့မိုက်ကဒါသတင်းဘက်ကိုဦးစားပေးတယ်တချို့မိုက်ကအမှုပညာရှင်သတင်းကိုဦးစားပေးတချို့မိုက်ကကျတော့ပျော်ရွှင်မှုတွေအတွက်ဦးစားပေးတယ်တချို့မိုက်ကကျတော့ပညာရေးအတွက်ဦးစားပေးတယ်အဲ့ဒါလိုမျိုးပဲကျွန်တော်စီရောက်လာတဲ့ customer တွေကိုလည်းကျွန်တော်ကသူတို့ရဲ့အသားရည်အသက်အရွယ်သူတို့သွားမဲ့ပွဲလမ်းတစ်ပင်ပေါ်မူတည်ပြီးတော့ကျွန်တော်ဒီဒါအထူးအပါအတူအရှိကျွန်တော်ခွဲခြားပြီးကျွန်တော်လုတ်ပေးရမှာပေါ့အဲ့ဒါလိုလုတ်ပေးတဲ့အချိန်မှာအတူလုတ်တဲ့အချိန်မှာတို့ကဘာလို့မရှိတာလဲအရှိလုတ်တဲ့အချိန်မှာဘာလို့မတူတာလဲဆိုပြီးတော့ဒါတမင်သက်သက်လုတ်တာဖြစ်တဲ့အတွက်ကျွန်တော်ကတော့မမှုပါဘူးကိုယ့်ရဲ့စေတနာကိုယ့်ရဲ့လုတ်ရဲ့ကိုယ့်ရဲ့ပညာပေါ်မှာတရားရခိုင်နှုန်းမဟုတ်ပါဘူးခင်ဗျာ200ရခိုင်နှုန်းအထိကျွန်တော်ယုံကြည်မှုရှိပါတယ်ဒီတစ်ကြောင်မို့ကျွန်တော်ရဲ့ customer တွေအကုန်လုံးဒီကျွန်တော်နဲ့ make up လိမ့်ပြီးတဲ့အခါကြလို့ရှင်ပွဲတိုင်းပွဲတိုင်းဘိုးစင်ပေါင်းဆက်အဆက်ဆက်ပေါ့နော်ကျွန်တော်နဲ့ဇက်တိုက်နှိမ့်ကြတယ်ဒီအပြင်ကျွန်တော်နဲ့မိတ်ဆွေရင်းလို့ဖြစ်ပြီးတော့စီးပွားဘက်တွေမိတ်ဆွေရင်းတွေဆွေမျိုးတွေဖြစ်သွားပါတယ်အဲ့တော့ကြောင့်ကျွန်တော်အခုဘယ်မြန်မာတပြည်လုံးဘယ်နေရာသွားသွားဘယ်မျိုးရောက်ရောက်ကျွန်တော်ထမင်းဘိုးမကုန်ပါဘူးခင်ဗျာကျွန်တော်အမျိုးတွေအိမ်တွေအများကြီးရှိတဲ့အတွက်ကျွန်တော်ထမင်းအလကားစားရပါတယ်အဲ့အတွက်လည်းအားလုံးရမ်းချစ်ပါတယ်ခင်ဗျာကျွန်တော်အားလုံးကလေချစ်ပေးကြရတယ်ဒီလားဟိုအန်တီတွေလည်းချစ်တယ်မမတွေလည်းချစ်တယ်ပြီးရင်ခလေးလေးတွေလည်းချစ်တယ်ခလေးလေးတွေကလည်းကျွန်တော်တို့နဲ့ရွယ်တူလို့ထင်ကြတာထင်ပြီးတော့ချစ်ပေးတယ်အဲ့လိုဖလဲတကင်းပေါ့နော်
ကိုသားကြီးအပြင်မှာတွေ့ရင်လေကိုသားကြီးကိုအသေးလေးကျွန်တော်ပေးထားတာနော်အဲ YouTube မှာ subscribe လုပ်ထားတယ်နော်ဆိုပြီးတော့ဗောနော်ကလေးတွေကလေအဲ့လို10နှစ်12နှစ်ကလေးတွေကလာနှုတ်ဆက်တာဟိုတနေ့ကလည်းပကံသွားတယ်ဗောနော်ပကံမှာအာ pre wedding တွားရိုက်ပေးတာတွားရိုက်ပေးတဲ့အခါမှာတော်တော်ဝေးပါတယ်ကားလမ်းနဲ့အဲ့ဒီဖခင်နဲ့အဲ့မှာကလေးလေးတွေယောက်ျားလေးတွေပဲ12နှစ်သားအရွယ်လောက်ကလေးလေးတွေယူရအောင်ကားနဲ့ပြန်လာတာကျွန်တော်လည်းတွေ့ရောကိုသားကြီးဆိုအော်ပြီးနှုတ်ဆက်သွားကြတာဗောနော်အဲ့လိုမျိုးဗောကလေးလေးတွေလည်းကျွန်တော်ကိုချစ်ပေးကြတယ်အဲ့အတွက်ကျေးဇူးရမ်းတင်ပါတယ်အားလုံးဟုတ်ဒီနေ့ပွဲလေးကိုအခုဒီမီဒီယာတွေကနေတစင်ကြည့်ရှုပေးပါအောင်ခင်ဗျာကျွန်တော်ရဲ့ဖန်တီးမှုတွေကျွန်တော်ကိုမိတ်ကပ်ဆရာတယောက်အနေနဲ့ပဲမြင်ထားတဲ့ချစ်ရတဲ့မိဘပြည်သူတွေကျွန်တော်အင်ကြီးလည်းချုပ်တက်ပါတယ်ဆိုတာလေးကိုဒီနေ့ပြတာပါဗျာအဲ့တော့ကျွန်တော်ရဲ့ဝတ်စုံလေးတွေလည်းကြည့်ပေးပါသဘောကျတယ်ဆိုရင်ကျွန်တော်ရဲ့ဝတ်စုံလေးနေမင်္ဂလာဆောင်ပါလို့ကျွန်တော်ပြောပြရစီခင်ဗျာကိုတာကြီးကဒါငွေချေးကိုပဒနာမထားပဲနဲ့ပေါ့နော်အချစ်ရတဲ့မိဘပြည်သူတွေတတ်တာဖို့အဆင်ပြေဖို့အတွက်ကိုပဲအမြဲတမ်းရှေ့ရှုနေပါတယ်လို့ပြောပြရစီအားလုံးချစ်ပါတယ်ကျေးဇူးပါခင်ဗျာ